ိုင်းနိုင်ငံနယ်စပ်မဲဆောက်မြို့မှာရဲရောင်ဆောင်ပြီးမြန်မာအမျိုးသမီးတဦးရဲ့ပိုက်ဆံလူယူတဲ့ထိုင်းအမျိုးသားတဦးကိုဖမ်းမိလိုက်ပါတယ်။ခွန်ဘသာတင်ဆက်ထားပါတယ်ရှင်။ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာရဲရောင်ဆောင်ပြီးမြန်မာအမျိုးသမီးတဦးဖြစ်တဲ့မှတ်လန်ရဲပိုက်ဆံလူယူတဲ့ထိုင်းအမျိုးသားတဦးကိုဩဂုတ်လ18ရက်နေ့ညကဖမ်းမိလိုက်တာပါ။ထိုင်းရဲ့ဒီနဲ့နယ်လုံးကျုံရေးတွေပူပေါင်းပြီးတော့ဖမ်းဆီးခဲ့တယ်လို့ပြောပါတယ်။ဖမ်းဆီးရတဲ့အစမှာเป็นแรงงานต่างด้าวဒီလိုအဖြစ်မျိုးခံရတဲ့သူတွေဟာအများအဖြစ်တော့မြန်မာရွှေ့ပြောင်းအလုပ်သမားတွေများပါတယ်။ဘာကြောင့်လဲဆိုတော့ရွှေ့ပြောင်းမြန်မာတွေကထိုင်းရဲစီကိုတိုင်ချဲမဖွင့်ဘူးလေ။အခုလိုမှတ်လန်ကတော့ထိုင်းရဲစီကိုတိုင်ချဲဖွင့်တော့နယ်လုံးကျုံရေးတွေရဲ့ပူပေါင်းမှုတွေနဲ့ဆောင်ရွက်ခဲ့တာပါ။တရားခံကိုမိအောင်ရှာတဲ့နေရာမှာလဲဖြစ်ချင်တော့ CCTV ကင်မရာရှိတော့အဲ့ဒီအထောက်အကူနဲ့အလွယ်တကူဖမ်းမိတာပါလို့ပြောသွားတာပါ။မှတ်လန်ကအလုပ်သွားလုပ်ဖို့နှစ်လက်ခင်းမှလမ်းသွားရင်းဆန်ကယ်စည်းလာတဲ့ထိုင်းအမျိုးသားတဦးကသူကရဲပါဆိုပြီးမလာရင်ပိတ်ဆံကိုလူပြေးသွားတယ်လို့ပြောပါတယ်။အိမ်ကနေအဲ့လောက်ကိုလာတာ။ငါလာသူကဒီနေ့ကနေပြီးတော့ဟာတယ်ဘက်ရှိလာတယ်ကျွန်တော်ကပလိတ်တယ်ဆိုတော့ဒီအိမ်လုံးဝမှာလောက်တယ်လို့ဆိုတော့ပြားတယ်ဆိုတော့ဒီလိုပြလဲပြီးပြပိတ်ဆံကိုယူတယ်။ယူလဲပြီးတော့ပိတ်ဆံကိုယူပြီးထွက်ပြေးတာ။ကိုကနှမြောတာပေါ့ပိတ်ဆံဒီချွင်းနဲ့သားလေး900ကျော်လား900လောက်တော့ရှိတယ်။ပါတော့နှမြောတာပေါ့နှမြောတော့ငိုမိတယ်။ဩဂုတ်လ16ရက်နေ့မှာတော့ဖြစ်နေတဲ့နေရာကိုမှတ်လိုက်တဲ့ထိုင်းရဲရောင်ဆောင်လာသူကရဲအရှိမလက်တွေ့တရုတ်ပြတဲ့နဲ့ပြန်ရှင်းပြခဲ့ပါလေ။ထိုင်းအမျိုးသားတဦးကိုတော့တရားရုံးကိုတင်ပြီးဥပဒေအရဆက်လက်အရေးယူဆောင်ရွက်သွားမှာဖြစ်ပါလေ။မှတ်လိုက်ဟာဒီနေ့အတွင်းမှာပဲငွေအလုခံရတာ၄ကြိမ်ရှိသွားပြီလို့ပြောပါလေ။အခုလိုငွေလွတ်တာငွေညစ်တာမခံရအောင်မြန်မာတွေအလုံးကိုကုတ်ကူတတိထားကြဖို့အလွယ်တကူမယုံဖို့ကိုလည်းမှတ်လိုက်ကတတိပေးထားပါလေ။ကျွန်တော်ခွန်ပါတာပါ။